ခီးခဏနှောက်ထွက်နေရတဲ့လူယောက်နေနဲ့ခီးထွက်ခြင်းဆိုရင်အတိတ်ပဲပေါ့ဘယ်လိုမျိုးများတမတ်ချင်ပါလဲဟိုပြည့်နေပြီမချတော့ရကျွန်တော်ကတော့ဟိုခီးကတော့ပြောတယ်ဟုတ်ကဲ့ခီးကတော့စိတ်လွတ်လပ်ပေါ်ပွားရတယ်ကျွန်တော်တို့ကလည်းနောက်ပြီးကြတော့ဟိုအဓိကခီးထွက်တာလဲပြည်တွင်းထွက်တာများဘာကိုမရောက်ဘူးတဲ့နေရာတွေရောက်သွားတယ်ပြီးတော့ရှုခင်းနေကြတယ်ကျွန်တော်တော့အရန်ကိုကြည့်လို့လဲဘာလို့လဲဆိုတော့ကိုလိုချင်တဲ့ကျွန်တော်ကဒီဟိုအမှန်တကယ်တော့ကျွန်တော်စနစ်ခံတာပေါ့နော်ရှုခင်းပုံစံတွေပေါ့ရှုခင်းတွေကိုကျွန်တော်တို့ကပုံစံတွေလိုပဲလိုက်ကြည့်တာပုံစံတစ်ယောက်ကလည်းတောက်ပေါက်တူတူရင်ပျော်လို့ပဲကျွန်တော်ကရှုခင်းတနေရာရောက်သွားရင်တော့အရန်ပျော်လာပျော်သွားတော့ကျွန်တော်အနေနဲ့ကတော့စိတ်ညစ်လာရင်ကျွန်တော်ခီးထွက်လိုက်တယ်ဟုတ်အရန်ပေါ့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 နဲ့ပျော်သွားပါတယ်ပြီးရင်ဟိုကျွန်တော်အမြဲတမ်းတယောက်တည်းတော့မဟုတ်ဘူးတငယ်ချင်းတွေပါတယ်ပြောရတယ်လေအဲ့တော့ဟိုခီးခွက်တဲ့အခါမှာလည်းစိတ်ကူကူလူတငယ်ချင်းတွေနဲ့တွေ့ရတာအရာကျွန်တော်သဘောကျတယ်အဲ့ဒီတစ်ခါလေးကျပါလာတဲ့လူကသူကရှိသွားတယ်နဲ့ဘဝနောက်သွားတယ်နဲ့အဲ့လိုမျိုးတွေရှိတော့တော့အဲ့တော့ကျွန်တော်ကတော့ဓပုံဟိုခီးတွေပေါ့နော်ဓပုံရိုက်ခီးထွက်တယ်ဆိုရင်စိတ်ကူကူလူတငယ်ချင်းတွေပါမယ်ပြီးရင်ကျွန်တော်ကကိုယ်တိုင်ကမောရတာပါလားပါတယ်အဲ့ကိုကားနဲ့သွားလဲကိုမောင်းလဲသူများကားနဲ့သွားလဲကိုမောင်းကိုမောင်းလို့ဖြစ်တာများတယ်တမ်းလို့တခုအကြံပေးချင်တာတော့အဲ့လိုမျိုးခီးတခုထွက်မယ်တပုံစရာတွေပေါ့နော်ခီးတခုထွက်မယ်စိတ်တူကိုလူမောင်းခွင့်နဲ့မသွားစေဘူးဒီချက်နှစ်ချက်ကကားငါသွားတဲ့ဟာမျိုးအလုံးပြေအဆင်မပြေဟုတ်ကဲ့ဗျာကိုသွားချင်တဲ့နေရာသွားမယ်ဟုတ်ကိုကားနဲ့ကိုသွားတော့မရကားငါသွားတဲ့ဟာမျိုးပြဿနာကြီးအများကြီးရှိတယ်အဲ့တော့ကားငါသွားတဲ့ဟာမျိုးလည်းကျွန်တော်အမ်ပေးချင်ဟုတ်ကဲ့ဗျာဟိုတကယ်တမ်းကားငါသွားမယ်ဆိုရင်လေကိုသွားမယ်တကယ်ချင်းကားကိုသွားမယ်တကယ်ချင်းတော့မတော့ဆရာရဲ့မှာအရင်ဒီကောက်ပိုင်ရမယ်ဒီကောက်သူ့လို့ချင်းလို့လို့သွားချင်းလို့သွားလို့ရမယ်ဆိုတော့ဒုံကျိုးပါရင်တော့ကားငါသွားတာကိုယ့်ရှေ့ရလို့သွားတာအကြောင်းပေါ့အဲ့လိုမျိုးကလည်းကားတီးတန့်ရင်တနည်းအားဖြင့်ကားငါပြီးသွားမယ်ဆိုတော့ကိုရွေးမလို့ပြဿနာပေါင်းနေအများကြီးပြဿနာတွေကပုံသွားတယ်တော်တော်ကိုစိတ်ညစ်ရတဲ့ခီးရရှိအဲ့ဒါလေကျွန်တော်ပေါ်မှာတစ်ခါပဲဖြစ်ဘူးလေတစ်ခါပဲငါသွားတစ်ခါပဲဖြစ်ဘူးလေအဲ့လိုဟုတ်ကဲ့ပါ